လက်စုပ်အခုလိုပူပြင်းတဲ့နေအောင်ကြီးအောက်မှာယုံကြည်မှုရှိရှိနဲ့ရှောင်လန်းနိုင်တဲ့အကြောင်းရင်းကဘာကြောင့်လဲဆိုတာသိကြလား။လက်စုပ်ကတော့ Shampree ရဲ့ Phyto UV Sunscreen လိမ့်ပြီးအခုလိုယုံကြည်မှုရှိရှိနေနိုင်တယ်လေ။ဆိုအခုလို့ရုံချီမှုအပြည့်နဲ့ရေကူးနေနိုင်တာချွေးနဲ့ရေထိတွေ့ရတော့လွယ်လွယ်ကူကူပြတ်မသွားတဲ့ waterproof shampoo sunscreen ကြောင့်ပေါ့နောက်ဆုံးအရန်ကြိုက်တဲ့ shampoo phyto essence uv sunscreen